Hello, Minglawa. Chuno, today simbya may tengah sahoro. Day five and Florida. All five and Florida selection. Hello, chuno plus control ma plus control keyboard ma control keyboard niya may P plus A leo niya may. Select five and Florida at desktop. List master change. Select find and Florida extract drop down list mouse stretching choose find and Florida plus keyboard control keys mouse choose find and Florida or ring DS searching paramazuchu no shimbyame ha rene find and Florida wa TEC to give you a keyboard and down the label. Adding more solution to our D colleague. Keep on my F2 so the key on the layer. And I'll go to the label. P keep on my enter key with an layer. F2 key nahi le ya wala chuno na to pyo ma ha all fine and folder selection era bolo to pyo ma so shin plus keyboard ma shi da control ya a ya paung ni ya ba ma chuno wa di kaun ni akulo select ma chin na so shin keyboard ma control na a na ni le ma so shin akulo select ma ta ma ba adi mi chuno da ma ma chin u so shin view da ma Tema, sorry, home menu dama select on ni le ya ba le. Chuno naw ta khu ta shin ya ma ha. Select file and folder at drop down list mouse stretching. A la chuno lo wa lo a da save file le law ta le copy select ma chin le so shin keyboard mi lo chin le ni ya ma ni ya lo paw ni yo. Ti le myo select ma yo ni myo ma che ya ma bi keyboard ma Choose file and folder. L plus control keyboard control key yes. Mouse yet to do yama paper. As a channel, to do other file, channel coaching as we say. Control key go pit how you are, maybe you have finally got more in that the chatting likely I'm up here and I'll join the one which I'm looking at how can feel my solution to China and then they go more in that piano yeah mama only in the control key go pit how you are more than that piano yeah my future in Hollywood Choose file and folder plus control keys mouse and
အဲ့တော့ကျွန်တော်တို့ကဘာဖြစ်လဲဒီလိုမျိုးဆက်လက်မှရလဲဆိုရှင်ကျွန်တော်တို့ပြုကြည့်တဲ့ဒီတူလေးတွေကိုကျွန်တော်တို့ကြည့်တဲ့ဒီတူလေးတွေကို right click နေပြီးတော့ကျွန်တော်ကော့ကတ်လုပ်မလား copy ကုမလားစံတူပို့မလားဒီ delete လုပ်မလား rename ပေးမလားအဲ့ဒီမျိုးလေးနေတဲ့ကျွန်တော်လေးလေးရပြပြဖို့အတွက်ဒီလိုမျိုးဆက်လက်မှကြည့်ပြပါမယ်ကျွန်တော်ဆက်လက်မှလည်းဟာလေးကိုကလို့ဒီတူလေးသိပြလိုက်တဲ့အချိန်မှာဆိုလို့ရှိရင်ဒီကောင်လေးလေးကိုသိရမှုဖြစ်ဖို့အတွက်ကျွန်တော်တို့လေးကဆက်လက်မှပြမှာမိမိလိုချင်တဲ့အားလေးတွေကို copy delivery နဲ့ကအဲ့တော့ခုရပြည့်စုံပြလို့ရနိုင်ပါတယ်ကျွန်တော်နောက်ဆုံးကျွန်တော်ရှင်းပြမယ်ဟာchain file and folder or rename as search forms ကျွန်တော်တို့တွေကဒီလိုမျိုးဒီမြန်မာလိုလေးတွေနဲ့ကျွန်တော်က file လေးတွေကိုပေးချင်ပါတယ် right click new folder ကျွန်တော်တို့က search form နဲ့တူဖို့တဲ့ keyboard မှာ control နှိပ်ပေးရမှာအောင်ကျွန်တော်နာမည်ပေးလိုက်ပြီဖြစ်ပါတယ်နောက်တစ်ခုကျွန်တော်ဒီကောင်လေး right click ဝင်နေကိုနှိပ်ပြီးတော့ကျွန်တော်ဟိုင်းတိုင်းအဲ့ဒါတော့ဆိုပါမယ်လက်တွေ့မျိုးနေနဲ့ကျွန်တော်တရားမြန်မာလိုလေးနဲ့ပေးချင်တယ်ဆိုရှင်မြန်မာအွန်လိုင်းနဲ့ဆိုဒီဖုန်းနဲ့ချိတ်ပေးရမှာပဲအဲ့ဒီမျိုးဖြစ်လို့ကျွန်တော်တို့လေအင်တာနက်ပေါ်မှာကျွန်တော်တို့ software ကိုဒေါင်းလုဒ်ရမှာဖြစ်ပါတယ်အင်တာနက် browser ကိုကျွန်တော်တို့အင်တာနက်နဲ့ချိတ်ပေးရမှာဖြစ်ပါတယ်ကွန်ပျူတာကိုဒီလိုပဲအင်တာနက်ကို software program ကို Firefox ကိုဖွင့်ပေးရမှာဖြစ်ပါတယ်ဖြစ်ပါတယ်အင်းဒီ OTP ကိုတို့စီနေလည်းနေရပါမယ်အင်္ဂလိပ်လိုထားတဲ့ WIN D S window dan default ရေးချင်ကြီးအချင်းကဒီလိုအဝေးဒီလိုဆိုတော့ကျွန်တော်ကဒီလိုမျိုး window tab function ချင် download ဆိုခုရေးရေးကီးဘုံမှာ enter နှိပ်ရပါမယ်။ download advanced system function ချင် free star mode click ပြရမှာဖြစ်ပါတယ်။အဲ့ဒါကိုကျွန်တော်လေးကဒီကောင်းလေးကို download လေးကိုနှိပ်ရမှာဖြစ်ပါတယ်။ B advanced system function ချင်အဲ့ဒါလေးကို free download နှိပ်ပြီး save လို့ button လေးနှိပ်ရမှာဖြစ်ပါတယ်။ပြီးတော့ download လုပ်ပြီးတော့ဒီ folder လေးကိုဖိရမှာဖြစ်ပါတယ်ဒီကျွန်တော်တို့ download လုပ်တာနဲ့ file လေးစီကိုတခါတည်းဒီ original location download folder ဆက်တိုင်ရောက်တော့မှာဖြစ်ပါတယ်အဲလိုကျွန်တော်တို့လေးက mouse နဲ့ check လေးပြီးတော့မှာဆိုလည်းနှိပ်ပြရမှာဖြစ်ပါတယ်အဲတော့မှာကျွန်တော်တို့လေးက form ကိုဒီကျွန်တော်တို့ဒီလိုမျိုးတင်သားရေးစာ form ပို့ဖို့အတွက်ဒီမှာကျွန်တော် icon ကို dali ရေ icon လို့ခေါ်ပါတယ် dali icon လို့ခေါ်ပါတယ် icon dali ရေ font လေးတွေပါဒါဆို icon font လေးတွေပါဒီ icon font လေးတွေကိုဒီ search keyboard နဲ့ပေါ်ဖို့အတွက်ကျွန်တော်လေးရဒီမှာ search ပါရေးပြီးတော့ဒီမှာကျွန်တော်ကဒီဘက်ကမှာကိုကြည့်မှဆိုရင်အရေးပေးရမှာပြီးရင် OK ကိုပေးရမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်ကကြည့်ဖို့ရေးပြီးသားဖြစ်ပါလိမ့်မယ်အဲ့ဒါဆိုရင်ကျွန်တော်ဆော့ကြည့်ကီးဘုတ်နဲ့ဒီမှာရေးလို့ရပြီဖြစ်ပါတယ်ဒီကျွန်တော်နောက်ပြီးတော့ဒီကျွန်တော်ကွန်ပျူတာထဲမှာ
ဆိုကြည့်မြန်မာ Unicode ဆိုတာ software တွေကိုသင်ထားမှာလည်းရင်အဒီလိုမျိုး keyboard နဲ့ရေးသိမ်းလို့ရမှာပါအဲ့ဒီ software လေးကိုကျွန်တော်လေးက download ဆက်ပြီးမှသာလေး install လုပ်ပြီးမှသုံးလို့ရတာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်အဲဆိုရင်ဘန်လို့ဒီမြန်မာလိုနဲ့တကယ်တမ်းပြီးတော့ပေါ်ဖော်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်ကျွန်တော်ပြောတဲ့သင်ခန်းစာကိုအားလုံးနားလည်